People's Spring ရဲ့ဒီနေ့စာသတင်းတူထွားစီစဉ်မှာဒီကနေ့မေလ28ရက်မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကောက်နှုတ်တင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမအဆုံးသတင်းတစ်ပုံအနေနဲ့ကြိုက်စကောထောင်မှာနိုင်ကျင်းတွေစစ်ကြောခံနေရပြီးတော့တဦးသေးဆုံးတယ်ဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်ပဲခူးတိုင်းတိုင်ဦးမြို့နယ်ကကြိုက်စကောထောင်မှာဖမ်းဆီးခံထားရတဲ့နိုင်ငံရေးအကျဉ်းသား၄ဦးကိုစစ်ကောင်စီတပ်ကအပြင်ခေါ်ထုတ်စစ်ဆေးရမှာတဦးသေးဆုံးသွားခဲ့တယ်လို့ပဲခူးမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖကအတည်ပြုထားပါတယ်တည်ဆုံသွားသူဟာဘကိုးပကဖအဖွဲ့ရဲ့လေကျင်းစုဆောင်ရေးတာဝန်ခံကိုတန့်စဝင်းဖြစ်ပါတယ်။2021ခုနှစ်ဒီဇင်ဘာလအတွင်းဖမ်းခံရပြီးတဲ့နောက်ထောင်ဒဏ်180ကျော်ချခံရသူပါ။ပြီးခဲ့တဲ့ကြာသပတေးနေ့မေလ25ရက်မှာတော့ကြိုက်စကောထောင်ကနေကိုတန့်စဝင်းပါဝင်နိုင်ငံရေးအကျဉ်းသား၄ဦးဟာထောင်တွင်းကနေခေါ်ထုတ်စစ်ဆေးခံရပါတယ်။နောက်ရမှာပဲကိုတန့်စင်ဝင်တည်ဆုံသွားတယ်ဆိုတာခိုင်မာတဲ့သတင်းမြစ်ထံကသိရတယ်လို့ဘကိုးပကဖကမေလ28ရက်မှာထုတ်ပြန်ပါတယ်။ကိုတန်းဇဝင်းနဲ့အတူအပြင်ခေါ်ထုတ်စစ်ဆေးခံရတဲ့အခြားသောနိုင်ငံရေးအကျဉ်းသား၃ရဲ့သတင်းအစနာလည်းပျောက်ဆုံးနေတယ်လို့ဆိုပါရယ်။ကိုတန်းဇဝင်းရဲ့သတင်းကိုမိသားစုထံထောင်အာဏာပိုင်ကအသိပေးတာမရှိသလိုထောင်အာဏာပိုင်တွေကိုမေးမြန်းရမှာလည်းတိကျတဲ့အဖြေမပေးဘဲညှဉ်းဆန်နေတယ်လို့ဘဂိုးပကဖာကထုတ်ပြန်ကြမှာပြောထားပါရယ်။မနေ့ကမေလ28ရက်မှာလည်းကြိုက်စကောထောင်ကနေနိုင်ငံရေးအကျဉ်းသားတွေထပ်မံခေါ်ထုတ်စစ်ဆေးခံရတယ်ဆိုတာကြားသိရတယ်လို့ဘဂိုးပကဖာကအသိပေးပါရယ်။အခုလမီလာ18ရက်ကပဲခူးတိုင်းတောင်ကိုထောင်မှာနိုင်ငံရေးအကျဉ်းသားအချို့ထောင်ဖောက်ပြီးထွက်ပြေးလွမြောက်သွားပြီးတဲ့နောက်အကျဉ်းထောင်အချို့မှာဖမ်းဆီးအကျဉ်းချထားတဲ့နိုင်ငံရေးအကျဉ်းသားတွေကိုစစ်ကောင်စီကစစ်ကြောရေးပြန်လုပ်နေတာပါပြီးခဲ့တဲ့ရက်ပိုင်းကလည်းမင်းလေးမြင်းချန်ထောင်မှာထောင်ထဲကိုဖုံးသွင်းပြီးတော့ PDF တွေနဲ့အဆက်အသွယ်လုပ်တယ်ဆိုတဲ့ဆွဆွဲချက်နဲ့နိုင်ငံရေးအကျဉ်းသား12ဦးအတုပ်လိုက်ခွဲပြီးတော့ခေါ်ထုတ်စစ်ဆေးခံခဲ့ရပါတယ်အဲ့ဒီစစ်ဆေးမှုမှာမုံရွာဒေသခံနိုင်ငံရေးအကျဉ်းသားကိုဥကာတေဆုံးခဲ့ရတယ်ဆိုတဲ့သတင်းတွေထွက်နေတယ်လို့မုံရွာလူထုတပိတ်တိုက်ပွဲဦးဆောင်ကော်မတီကဆိုထားပါတယ်။စစ်ကောင်စီဘက်ကတော့ဒီဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့သတင်းအမှောင်ချထားပါတယ်။ဆက်လက်ပြီးတော့မိုးပြဲမှာနှင်းရစတိုက်စစ်ကောင်စီတပ်လေးချောင်းကနေတိုက်ခိုက်တယ်ဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်။ရှမ်းကယားနယ်စပ်ဖြစ်တဲ့မိုးပြေမြို့မှာတိုက်ပွဲဖြစ်ပြီးတဲ့နောက်စစ်ကောင်စီတပ်ကလက်နက်ကြီးလှမ်းပစ်ခတ်တယ်လို့လေကြောင်းကနေဒီကနေ့အထိနှစ်ရက်ဆက်တိုက်ပုံကျဲခဲ့တယ်လို့မိုးပြေ PDF ကဒီကနေ့မှထုတ်ပြန်ပါတယ်စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်အသက်3နှစ်ခွဲရဲ့ကလေးငယ်တူသေဆုံးခဲ့ရပြီးတော့ပြည်သူ10ဦးထိခိုက်ဒဏ်ရာရတယ်လို့မိုးပြေ PDF ကဆိုပါတယ်တိုက်ပွဲဟာမနေ့ကမေလ28ရက်ကမိုးပြေမှာဖြစ်ပွားခဲ့တာပါထိတွေ့ပစ်ခတ်မှုအနည်းငယ်ပဲရှိခဲ့ပေမယ့်စစ်ကောင်စီဘက်ကတိုက်ပွဲဖြစ်တဲ့ရက်မှာတည်းလေရင်နဲ့ရှစ်ကြိမ်ထပ်မံလာရောက်တိုက်ခိုက်ခဲ့သလိုလက်နက်ကြီးနဲ့ပစ်ခတ်တာတွေရှိတယ်လို့မိုးပြေ PDF ကဖော်ပြပါဗျ။ဒါကြောင့်မေလ28ရက်မှာအသက်3နှစ်ခွဲရွယ်ကလေးငယ်သေဆုံးခဲ့သလိုအရသား၄ဦးထိခိုက်ကဖုံးကြီးကြောင့်နဲ့နေအိမ်တွေလည်းပျက်စီးခဲ့တယ်လို့သိရပါဗျ။ဒီကနေ့မေလ28ရက်မနက်အစောပိုင်း 6:00 ခွဲအချိန်မှာမိုးပြဲနောက်ဘက်ချန်ဒေတာကစစ်ရှောင်းတွေနေထိုင်ရာစခန်းကိုလေရင်နဲ့ဘုံကျဲရမှာအရသား၄ဦးထိခိုက်ခဲ့ပြီးတော့နေအိမ်၃လုံးပျက်စီးသွားတယ်လို့မိုးပြဲ PDF ကဖော်ပြပါတယ်။မိုးပြဲမြို့ဟာရှမ်းပြည်နယ်နဲ့ကယားပြည်နယ်အစပ်မှရှိကအချက်အချာကျပြီးစီးကားတဲ့မြို့ဖြစ်ပါတယ်။ဒါအပြင်နေပြည်တော်စီဝင်ပေါက်လမ်းကြောင်းပေါ်မှာရှိပြီးတော့နေပြည်တော်နဲ့မိုင်120ကျော်အကွာအဝေးမှာတည်ရှိနေတဲ့မြို့တစ်မြို့ပါ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ KIO နဲ့ PSLF တို့မဟာမိတ်ဖြစ်ဆက်လက်လက်တွဲသွားဖို့ဆွေးနွေးနေတယ်ဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်။ကချင်ပြည်လွတ်လပ်ရေးအဖွဲ့ KIO နဲ့ပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF တို့ကြာပဋိပက္ခမပေါ်ပေါက်စေဘဲအပြန်အလှန်နားလည်မှုရှိရှိနဲ့မဟာမိတ်ဖြစ်ဆက်လက်ဆောင်ရွက်သွားကြဖို့တွေ့ဆုံဆွေးနွေးလိုက်ကြပါတယ်။အဲ့ဒီတွေ့ဆုံမှုကို KIO ထိန်းချုပ်နေမြေမိုင်းကြားရမှာမေလ16ရက်နဲ့18ရက်တွေကပြုလုပ်ခဲ့တာလို့ဒီကနေ့မှသတင်းထုတ်ပြန်ကြပါတယ်။ပြည်စုံမှုမှာရခင်ကသဘောတူညီထားခဲ့ကြတဲ့ထာဝရမဟာမိတ်စာချုပ်ကိုဆက်လက်ထိန်းသိမ်းသွားကြဖို့အမျိုးသားတန်းတွေကိုအခြေခံပြီးတော့ရှင်တွဲနေထိုင်သွားကြဖို့အငင်းပွားဝယ်ရာတမိုင်းကြောင်းတွေနဲ့အမုန်းစကားတွေရှောင်ကျင်ပြီးချစ်ချစ်ခင်ခင်နေကြဖို့ဆွေးနွေးကြတယ်လို့သိရပါဗျ။ဒါပြင်အာဏာရှင်စနစ်ချုပ်ငြိမ်ရေးအတွက်လက်တွဲသွားကြဖို့ဒေသခံလူမှုဘေးကင်းလုံခြုံရေးနဲ့ဝင်တော့ဝင်ပို့ဖြစ်စေမဲ့လုပ်ရတွေကိုရှောင်ရှားကြဖို့လည်းသဘောတူကြတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါဗျ။KIO ဟာကချင်ပြည်နယ်ပြင်ရှမ်းပြည်မြောက်ပိုင်းကဒေသတွေမှာစေအလှုပ်ရှားမှုရှိတဲ့တိုင်းသားလက်နက်ကိုင်အဖွဲ့ဖြစ်ပါတယ်။ KIO လောက်ခံ KIO တပ်တွေနဲ့ PSLF လောက်ခံ TNLA တပ်ဖွဲ့တွေကြားရှမ်းပြည်မြောက်ပိုင်း၊ကုတ်ခိုင်၊နန်ခမ်း၊မူဆဲစတဲ့မြို့နယ်တွေလှုပ်ရှားမှုနဲ့ပတ်သက်ပြီးတော့နေမြေတပ်မတ်ရာမှာအငင်းပွားမှုတွေရှိနေတယ်လို့ရှမ်းပြည်အခြေဆိုင်ရှမ်းတန်တော်စင်တင်းဌာနကဖော်ပြထားပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ချင်းတောင်ပိုင်းမင်းတပ်ကစစ်ကောင်စီရဲ့စီးပိမတ်တွေတိုက်ခိုက်ခံရတဲ့ဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်။
ရှင်ပြည်နယ်တောင်ပိုင်းမင်းတပ်မြို့မှာရှိတဲ့စစ်ကောင်စီရဲ့ခြေလျင်တရင်ရဲစခန်းနဲ့စစ်ဆေးရေးဂိတ်တွေကိုပြီးခဲ့တဲ့ကြာသပတင်းကလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်မှုတွေလုပ်ခဲ့တယ်လို့ချင်းကာဝေးတပ်မင်းတပ်ကဒီကနေ့အသိပေးပါရယ်မင်းတပ်ခြေဆိုင်ခြေလျင်တရင်အမှတ်ခလာရ290မင်းတပ်မြို့နယ်ရဲစခန်းကံပတ်လက်လမ်းခွဲကစစ်ကောင်စီစစ်ဆေးရေးဂိတ်တွေကိုရှော့တိုက်တုံးလက်လုံထုံးတွေနဲ့ပစ်ခတ်ခဲ့တာလို့သိရပါရယ်ဒီခရယာမှာစီးရဲပြစ်မှတ်တွေစီကြာရောက်ပောက်ကွေးမှုတွေရှိခဲ့ပေမဲ့ထိခိုက်သေးခြင်းမို့တော့အတီးပြူဖို့စီစစ်နေစေလို့ချင်းကာဝေးတပ်မင်းတပ်ကဆိုပါတယ်တိုက်ခိုက်မှုတွေကိုချင်းကာဝေးတပ်မင်းတပ်ချင်းကာဝေးတပ်မတူပြီးချင်းကာဝေးတပ်ကံပတ်လက်နဲ့မကွေတိုင်းကန်းတော်ခရိုင်အမှတ်73တရင်တို့ကပူးပေါင်းတိုက်ခိုက်ကြလို့သိရပါတယ်မင်းတပ်မျိုးဟာမကွေတိုင်းကရောဒေသနဲ့ထိစပ်နေပြီးတော့အဲ့ဒီဒေသတွေဟာစစ်ကောင်စီတပ်ကိုလက်နက်ဆွဲကင်တော်လှန်မှုအားကောင်းရာအရက်တွေဖြစ်ပါတယ်People's Spring ရဲ့တနေ့စာသတင်းတို့ထွားအစီအစဉ်လေးဖြစ်ပါရှင်